Okay, ဒီတက္ကသိုလ်စာပြီးကျွန်တော်တို့က media server project လေးကိုစလုပ်မယ်။နှုတ် server လေးတစ်ခုပေါ့။အဲ့ server လေးကဘာလုပ်ပေးမလဲ။ကျွန်တော်တို့ရဲ့ server ကနေ post တွေ user တွေကို export လုပ်ပေးမယ်။အခြား Angular JS to Android တို့လေ။အဲ့ဒါကြောင့်တော့ကျွန်တော်တို့ကအဲ့ server လေးကိုတည်ဆောက်မှာပေါ့။နောက်ဒီလိုမျိုးစီတို့က Visual Studio Code ကိုဖွင့်လိုက်။ဖွင့်ပြီး file တော့ open တော့တစ်ချက်နေ။ Okay, cancel တစ်ချက်နေထားအောင် Visual Studio Code ကိုဖွင့်လိုက်။ပြီးတော့မိတ်ဆွေတို့ desktop ပေါ်မှာလာပြီးတော့MIDI media server ဆိုတော့ folder လေးတိစောက်တာပြီးမှအဲ့ Visual Studio Code ကနေပြီးတော့ file open ဆိုပြီးတော့ desktop ပေါ်က media server လေးကိုတစ်ချက်ဖွင့်ချလိုက်ပြီးရင်ကျွန်တော်အရင်တော့လောက်သွားတဲ့ဒီအတိုင်းပဲဒီ node package node project ဖြစ်အောင်တိစောက်မယ်ဘလို့တိစောက်အောင်လုပ်မယ်ဆိုတော့အဲ့ဒီမှာ terminal ကိုတစ်ချက်ဖွင့်လိုက်ဖွင့်ပြီးတော့ကျွန်တော်က npm irid init အဲ့တော့ ambient နဲ့ဆိုကျွန်တော်တို့မေးခွန်းတွေမေးလိမ့်မယ်အဲ့မေးခွန်းတွေကျွန်တော်ကရှောက်ဖြေရတယ်ကျွန်တော်အခုမဖြေချင်တော့ဘူး control c ဆိုပြီး cancel လုပ်လိုက်မယ်ပြီးရင်ကျွန်တော်က ambient dash y dy flag clear ဘာလို့ပြီးလဲဆိုတော့ကျွန်တော်တို့ကိုလိုအပ်တဲ့ default no application တိဆောက်ပေးရယ် default application တိဆောက်ရတဲ့ကြောင့်ကျွန်တော်တို့ကကြားတန်ဖိုးတွေကိုလိုက်ဖြေစရာမလိုတော့ဘူးအမေဆွေကြည့်လိုက် default name အနေနဲ့default version နေdefault စသဖြင့်အားလုံး default နဲ့ကျွန်တော်တို့ဒီ tempo ကိုတိစောက်ပေးပါတယ်။အဲဒီမှာကျွန်တော်မိတ်ဆွေတို့တစ်ချက်ကြည့်လိုက်မယ်ဆိုရင် package.json ကိုရလာလိမ့်မယ်။ package.json ကိုရပြီဆိုတော့ကျွန်တော်တို့စပြီးတော့အလုံးလုပ်လို့ရပြီ။ဘာလုံးလုပ်မလဲဆိုတော့ဒီ package.json မှာမိတ်ဆွေတို့တစ်ချက်ချင်း index.jsp ကို main file ဖြစ်ခေါ်ထားရတယ်။အဲတော့ကျွန်တော်ကလည်းဒီမှာလာပြီးတော့ file တစ်ခုတိစောက်လိုက် index.jp ဟုတ် jx တော့ jsp လို့ပြောလိုက်လားမသိဘူး။ inter.js နော် p မပါဘူး။Okay ဒီမှာကျွန်တော် server လေးတစ်ခုဖြန်ပြီးမှဖြစ်တဲ့အကြောင်း http ဆိုပြီးတော့ iqui require http ကိုကျွန်တော်ခေါ်ထားမယ်ဒီ http ကိုကျွန်တော် install လုပ်ဆရာမလိုဘူး node js နဲ့တူ default ပါထားတဲ့ library ပဲဟုတ်ပြီနော်အဲ့တော့မှသူ့ကိုကျွန်တော်တောင်းပြီး http ကနေပြီးတော့ create server ဆိုပြီး server တစ်ခုဖြန်ပြီးမယ်နှကောင်း server ဘာလို့လဲဆိုတော့အဲ့ဒီ request နဲ့ response ကိုအလုံးလုံးပေးလိမ့်မယ်ဆာဗာမှာဘယ်သူအရ request လောက်လာတော့လားဒီဆာဗာအောင်ကြည့်နေပြီးတော့ request နဲ့ response လမ်းပေးလိမ့်မယ်လှုပ်ချင်တာဆိုရင်ကျွန်တော်ဒီထဲမှာအဲ့ request တွေ response နဲ့ပတ်သက်ပြီးအလုပ်လာအလုပ်လို့ရတယ်ဒီထဲမှာနောက်တဲ့ကျွန်တော်အလုပ်မလုပ်သေးဘဲနဲ့၎င်းရလာတဲ့ဒီတန်ဖိုးကိုပဲ lag ဆိုပြီးတော့ server ဆိုတဲ့ variable မှာတင်ထားလိုက်မယ်ပြီးတော့ server ရဲ့ variable တန်ဖိုးဖြစ် assign လုပ်ထားလိုက်မယ်ပြီးတော့၎င်း server မှာကျွန်တော်က listen လုပ်ခိုင်းမယ် server.list ရဲ့ listen ဆိုပြီးတော့ကတော့ host က local host ဖြစ်တဲ့အတွက်ကြောင့် local host ရဲ့ port number 3000ကိုကျွန်တော် run ထားလိုက်မယ်။ run တရအောင်လို့ကျွန်တော်ဒီတိုင်းပဲ run လဲရတယ်ဒီမှာလာပြီးကျွန်တော် save လိုက်မယ်။ save ပြီးတော့ကျွန်တော်လာပြီးကျွန်တော်က anod node index ဆိုပြီး index file run ထားလိုက်မယ်။ run နေပြီဒါပေမဲ့မတိတာအောင်ဒီမှာဘာမှမတိတာအောင်ဖြစ်နေ။မတိတာခြင်းမိတ်ဆွေဘာလို့ ਆ လဲဒီ my ဘုံလေးနဲ့ကျွန်တော်ဖြတ်လိုက်။နောက်မှလာပြီးတော့ run တဲ့ခါကျရင်ကျွန်တော်တို့ cover function ကနေ cover function တစ်ခုပေးလိမ့်မယ်။၎င်း cover function ကနေပြီးတော့ကျွန်တော်တို့က console.log ဆိုပြီးတော့ scrv ရဲ့ server xrunning running at port 3000လို့ပြောထားလိုက်မယ်။ Okay ပြီးတော့ကျွန်တော် semi colon ပေးလိုက်မယ်။ဒီတစ်ခါကျွန်တော်တို့ပြန် run ကြည့်ရင်တော့အဆုံးအထက်ပုံကြီးနည်းနည်းကျွန်တော်တို့တိတာထင်ရှားအောင်ပြလိုက်မယ်။ no index လို့ run ကြည့်လိုက်။ server is running at port 3000ပဲ။ Okay wait on အမိုင်ပုံလေးပြန်နှိပ်ထားမယ်။ပြန်ကြော server runner နဲ့စပြီးတော့ request တွေ response တွေစပြီးတော့မယ်အဲ့တော့ဆိုကြပါစို့ကျွန်တော်တို့က response တစ်ခုပေးခြင်းနဲ့ဆိုလဲ response.righthack ဆိုပြီးတော့ static code ကအောင်မြင်တဲ့ static code 200နဲ့ကျွန်တော် content type ကိုကြတော့ကျွန်တော်တို့က cnts tnt content tyb type ဆိုပြီးတော့နောက်တစ်ကြော html နဲ့လမ်းပြန်ပေးမယ် response ကအဲ့တော့ကျွန်တော်တို့က tags မြင်တော့ html လို့ပြောထားလိုက်ပြန်ကြော server လာပြီး semi colon ပေးပြီးတော့အခုမှ response ကတော့ကျွန်တော် header ကိုပြင်ဆင်တာ response ပြန်မပေးခင်အခုစရ response ကို right ဆိုပြီးရေးချရမယ် h1 tag နဲ့ hello world ဝါ okay အဒီကကျွန်တော် save ပြီးတော့ပြန် run ကြည့်မယ်ဆိုရင်တော့ဒီမှာလာပြီးတော့ anod node index index ဆိုရင်တော့ကျွန်တော်တို့ server run ပြီးနေတယ်၎င်း server ကိုကျွန်တော်ကဒီဒီ host ကနေပြီးတော့ browser ကနေပြီးတော့လမ်းဝင်ကြည့်လိုက် locl local host port 3000ဆိုရင် hello world လေးပြန်ရတယ်ဒီက hello world လေးရတယ်ဟုတ်ပြီနော်Okay အဲ့တော့ဒီတိမိတ်ဆွေတို့ပေါ့လို့ဆိုကျွန်တော်ဒီတင်ကန်းလာဒီမှာရက်မယ်နောက်တင်ကန်းလာကြရင်ကျွန်တော်ကအဲ့လို browser တွေမတုံးဘဲနဲ့အခြားတုံးလို့ရတဲ့ API tester တစ်ခုကြောင်းမိတ်ဆက်ပေးမယ်